မိဘတို့သည်နှစ်တိုင်းအစဉ်ပတ်တခါပွဲခံချိန်ရောက်လျင်ယေရုရှလင်မြို့သို့သွားကြ၏ယေရှုသည်12နှစ်ရှိသောအခါပတ်တခါပွဲထုံးစံအတိုင်းယေရုရှလင်မြို့သို့တက်ကြ၍ပွဲနေ့ရက်လွန်ပြီးမှမိဘတို့သည်ပြန်ကြလျင်သူငယ်ယေရှုသည်ယေရုရှလင်မြို့၌နေရစ်လေ၏ယောသနှင့်မေရော်သည်ထိုအကြောင်းကိုမသိ၍အပေါင်းအဖော်စုထဲမှသူငယ်ပါသည်ဟုစိတ်တင်နှင့်တနေ့ခရီးသွားမိလျင်အဆွေအမျိုးအတိအကျွမ်းတို့တွင်ရှာ၍မတွေ့သောအခါယေရုရှလင်မြို့သို့ပြန်၍ရှာကြ၏သူငယ်မူကားဗိမာန်တော်၌ဆရာများအလယ်မှထိုင်၍ထိုသူတို့နှင့်ဆွေးနွေးမင်းများလည်းရှိသည်ကိုမိဘတို့သည်သုံးရက်ကြာမှတွေ့ကြ၏သူ၏စကားကိုကြားသောသူအပေါင်းတို့သည်သူ၏ပညာကို၎င်းစကားအဖြေကို၎င်းအံ့ဩကြ၏မိဘတို့သည်တားကိုမြင်လျင်မိန်မောတွေ့ဝေ၍မေတော်ကငါသားအပေကြောင့်ငါတို့အားဤသို့ပြုသည်နှင့်ညှိုးငယ်ကြောင်းကြသောစိတ်နှင့်မိဘတို့သည်မောင်ကိုရှာကြပြီဟုဆိုတော့ယေရှုကမိဘသည်အဘယ်ကြောင့်အကျွန်ုပ်ကိုရှာရပါသနည်းအကျွန်ုပ်သည်အဘ၏အိမ်၌နေရသည်ကိုမသိပါသလောဟုပြောဆိုလျင်သူတို့သည်ထိုစကားကိုနားမလဲကြထို့နောက်ယေရှုသည်မိဘတို့နှင့်အတူသွားသဖြင့်နာဇရက်မြို့သို့ရောက်၍သူတို့စကားကိုနားထောင်လျက်နေလေ၏ထိုအကြောင်းအရာအလုံးစုံတို့ကိုမဲတော်သည်နှလုံးထဲ၌မှတ်ကျုံးလေ၏ယေရှုသည်လည်းအစဉ်အတိုင်းကြည့်၍ပညာတိုးပွားလျက်ဖျားသခင်ရှိလူတို့ရှိမှမျက်နာရတော်မူ၏ကေတာဘရင်တိဘေရီနန်းဆန်15နှစ်တွင်ယူဒာပြည်၌ပုန်တိပီလတ်သည်မြို့ဝအရာဂါလိလဲပြည်၌ဟေရုသည်စော်ဘွားအရာအီတူရဲပြည်နှင့်တရားခေါနေပြည်၌ဟေရုညီဖိလိပုသည်စော်ဘွားအရာအဘိလင်းပြည်၌လူတာနီသည်စော်ဘွားအရာအာနာနှင့်ကယာဖတို့သည်ယေပရောဟိတ်မင်းအရာအတိအသင့်ရှိကြသောအခါတော၌ရှိသောဇာခရီဤသားယောဟန်သည်ဖျားခင်၏ဗျာဒိတ်တော်ကိုခံရ၏ပရောဖက်ဟေရှာယ၏ကျမ်းစာ၌လာသည်ကားတော၌ဟစ်ကျော်သောသူ၏အတ္တမှာသာဝရဖျားကြွတော်မူရာလမ်းကိုပြင်ကြလော့လမ်းခီတော်ကိုဖြောင့်စေကြလော့ဂျိုင်ဝမ်းရာရှိသည်များတို့ကိုဖို့ရမည်တောင်ကြီးတောင်ငယ်ရှိသည်များတို့ကိုဖြိုရမည်ကောက်သောလမ်းများကိုဖြောင့်စေရမည်ကြမ်းတမ်းသောလမ်းများကိုလည်းတုတ်တင်ပြင်စေရမည်လူပေါင်းတို့သည်ဖျားခင်ကဲတင်တော်မူခြင်းအကြောင်းကိုမြင်ရကြလက်တန့်ဟုလာသည်နှင့်အညီယောဟန်သည်ယော်ဒန်မြစ်နား၌အနှံ့ပြလှဲ့လေ၍အပြစ်လွတ်ခြင်းအဖို့လို့မှနောင်တနှင့်ဆက်ဆိုင်သောဗတ္တိဇံတရားကိုဟောလေ၏ထိုအခါဗတ္တိဇံကိုခန့်အပ်သောငါလာကြသောလူအစုဝေးတို့အားယောဟန်ဟောပြောသည်ကအချင်းမွေစုအမျိုးတို့ရောက်လူသောဘေးတမှပြေးသွားဆိုင်သောငါအဘဲသူသည်တင်တို့ကိုသတိပေးပြီသည်။နောင်တရခြင်းနှင့်ထိုက်တန်သောအချင်းကိုကျင့်ကြလော့။အာဗြဟံသည်ငါတို့အပါဖြစ်သည်ဟု၍စိတ်ထဲ၌မအောင်မေ့ကြနှင့်။ဘုရားသခင်သည်ဤကြောက်ခဲတို့မှအာဗြဟံသားတို့ကိုထုတ်ဖော်ဖန်ဆင်းနိုင်တော်မူသည်ဟုငါအမှန်ဆို၏။တိပင်းအမျက်နာမှာပစိန်ထားလျက်ရှိသည်ဖြစ်၍ကောင်းသောအတိမတိသောအပင်ရှိသည်များတို့ကိုခုတ်လှဲ၍မိထဲသို့ချလိုက်ရသည်ဟုဟောပြောလေ၏လူအစုဝေးကလည်းတို့ဖြစ်လျင်အကျွန်ုပ်တို့သည်အဘယ်သို့ပြုရပါမည်နည်းဟုမေးလျှောက်ကြသောယောဟန်ကအင်ဂျင်နှစ်ထည်ရှိသောသူသည်အင်ဂျင်မရှိသောသူအားမျှစီစားစရာရှိသောသူသည်လည်းထိုနည်းတူပြုစေဟုပြန်ပြော၏အခွန်ခံသူတို့သည်ဗတ္တိဇံကိုခံခြင်းငါလာ၍အရှင်ဖုရားအကျွန်ုပ်တို့သည်အဘယ်သို့ပြုရပါမည်နည်းဟုမေးလျှောက်ကြလျင်တင်တို့သခင်သည်ခွဲဝေစီမံသည့်ထက်တာ၍မခွဲမခံကြနည်းဟုပြန်ပြော၏စေတူရဲတို့ကလည်းအကျွန်ုပ်တို့သည်အဘယ်သို့ပြုရပါမည်နည်းဟုမေးလျှောက်ကြလျင်တင်တို့သည်အဘယ်သူကိုမျှအနိုင်အထက်မပြုကြနှင့်အဘယ်သူကိုမျှမလျက်ကြနှင့်ကိုရသောအခါနှင့်ရောက်ရဲကြလောက်ဟုပြန်ပြော၏လူများတို့သည်မျှော်လင့်၍ယောဟန်သည်ခရစ်တော်မှန်သည်မမှန်သည်ကိုနှလုံးထဲမှတွေးတောဆင်ခြင်ကြစဉ်ယောဟန်သည်လူအပေါင်းတို့အားပြန်ပြောသည်ကားငါသည်သင်တို့အားယေ၌ဗတ္တိဇံကိုပေး၏ငါထက်တက်ဆွမ်းနိုင်သောသူသည်ကြွလာသေး၏ထိုသူ၏ခြေနှင်းတော်ကျိုးကိုမျှဖြေခြင်းဟာငါမထိုက်ထိုသူသည်တန်ရှင်းသောဝိညာဉ်တော်၌၎င်းမိ၌၎င်းသင်တို့ကိုဗတ္တိဇံပေးမည်လက်တော်တွင်သကောပါလျက်မိမိကောက်နှင့်တလင်းကိုရှင်းလင်းစေသဖြင့်
ဂျုံစဘာကိုကကြည်၌စုသိမ့်သွင်းထား၍အဖင်းကိုကမငိမ့်နံသောမိနှင့်ရှို့တော်မူလက်တန်ဟုပြောဆို၏အခြားသောစကားများနှင့်ဆုံးမသွေးဆောင်၍ဧဝံဂေလိတရားကိုလူများတို့အားဖော်ပြောလေ၏ထိုနောက်စောဘွားဟေရုသည်မိမိညီဤခင်ပွန်းဟေရောဒီအကြောင်းမှစ၍မိမိပြုသောဒုစရိုက်အဖြစ်ရှိသည်များတို့ကိုယောဟန်သည်ဖော်ပြဆုံးမသောကြောင့်ဟေရုသည်အရင်အဖြစ်ရှိသည်များတို့အပေါ်မှာအဖြစ်တစ်ကိုထပ်လောင်း၍ယောဟန်ကိုထောင်ထဲမှဆောင်ထား၏လူပေါင်းတို့သည်ဗတ္တိဇံကိုခံကြသောအခါယေရှုသည်လည်းဗတ္တိဇံကိုခံတော်မူ၍ဆုတောင်းစဉ်တွင်ကောင်းကင်ဖွင့်လျက်သဖြင့်တန်ရှင်သောဝိညာဉ်တော်သည်ဂျုံငှက်ကဲ့သို့ကိုထင်ရှားလျက်ကိုတော်အပေါ်၌ဆင်းသက်တော်မူ၍သင်ကငါနှစ်သက်မြတ်သောရာငါ၏ချစ်သားပေသည်ဟုကောင်းကင်ကအတန်တော်ဖြစ်လေ၏ထိုအခါယေရှုသည်အနှစ်30ခန့်မြတ်ရှိတော်မူ၏လူများအထင်အမှတ်အဖြစ်ကိုတော်ဤအဘကယောသတ်ဒီယောသတ်အဘအေလိအေလိအဘမတ်မတ်အဘလေဝိလေဝိအဘမေလခိမေလခိအဘယာနယာနအဘယောသတ်ယောသတ်အဘမတ်တိမတ်တိအဘအာမုအာမုအဘနာဟုံနာဟုံအဘအေတလိအေတလိအဘနာဂေနာဂေအဘမာအမာအအဘမတတိမတတိအဘရှေမိရှေမိအဘယောသယောသအဘယုဒယုဒအဘယောဟနာယောဟနာအဘယေသယေသအဘဇေရုဘဘေလဇေရုဘဘေလအဘရှာလတေလရှာလတေလအဘနေရီနေရီအဘမေလခိမေလခိအဘအာဒီအာဒီအဘကောတာကိုယ်တံဘာအီလမောဒာအီလမောဒာအဘအီရာအီရာဘယောတိယောတိအဘအီလီဇာအီလီဇာအဘယောရိယောရိအဘမာတာမာတာအဘလေဝိလေဝိအဘရှိမောင်ရှိမောင်အဘယုဒယုဒအဘယောသယောသအဘယောနာယောနာအဘအီလီယာကိန်အီလီယာကိန်အဘမေလီမေလီအဘမေနံမေနံအဘမတတမတတအဘနာတန်နာတန်အဘဒါဝိဒါဝိအဘယေရှေယေရှေအဘအိုဘက်အိုဘက်အဘဘောဇာဘောဇာအဘဆာလမုန်ဆာလမုန်အဘနာရှုံနာရှုံအဘအမိနဒတ်အမိနဒတ်အဘအာရန်အာရန်အဘဟေဇရုံဟေဇရုံအဘဖာရာဖာရာအဘယုဒယုဒအဘယာကုပ်ယာကုပ်အဘဣဇက်ဣဇက်အဘအာဗြဟံအာဗြဟံအဘတေရာတေရာအဘနာခောနာခောအဘစေရောစေရောအဘယာဂောယာဂောအဘဖာလတ်ဖာလတ်အဘဟေဘာဟေဘာအဘရှာလာရှာလာအဘကာအိနာကာအိနာအဘအာဖဇေအာဖဇီအဘရှီမာရှီမာအဘနောအီနောအီအဘလာမက်လာမက်အဘမတုရှလာမတုရှလာအဘအေနောင်အေနောင်အဘယာရက်ယာရက်အဘမဟာလီလီလာမဟာလီလီလာအဘကာအိနာကာအိနာအဘအေနုတ်အေနုတ်အဘရှေတာရှေတာအဘအာဒံအာဒံအဘဖျားသခင်ပေဒီ